ဟုတ်ပါရဲ့အဟိုမဟုတ်အရင်ချစ်တဲ့ပရိသတ်တွေကိုပိုတိွားရတာဗောနော်ကိုရီယိုဘလူဘယ်လောက်ထိချစ်လဲဆိုတာကိုဟိုတိွားရတယ်အကုန်လုံးကလာပြောကြတယ်အကုန်လုံးကစိတ်မကောင်းဖြစ်ကြတယ်တကယ်လားတကယ်လားမေးကြတယ်အဲ့တော့အကုန်လုံး sorry ပါလို့အဲတချင်းတစ်လေးပါလို့ဟုတ်အကို timeline နဲ့ကိုပေါ့နော်ယူတာတော့ဟိုသူပဲဖြစ်ဖြစ်ကတော့အဲ့လိုအယူဂျင်နာပေါ့ဒါပေမဲ့ကိုရီလုတ်ချင်တဲ့မင်္ဂလာပွဲလေးကိုရီဖြစ်ချင်တဲ့ဘဝမျိုးလေးဆိုတာကတော့တချင်းဖြစ်မလာဘူးလေအဲ့တော့အဲ့ဒီအတွက်ကိုပဲဟိုစဉ်းစားရင်စဉ်းစားရင်းနဲ့လို့ကြာနေတာပေါ့အချိန်တန်ရင်တော့ကိုလောတယ်ယူပြီးတဲ့လူတွေကကျွန်တော်တို့အားကြာနေတာပေါ့ရှိတာပေါ့အစဉ်ပြေရဲ့ခရီးလည်းရှိရဲ့အဲ့လိုမျိုး Paris မှာလည်းရန်ဖြစ်ခဲ့တာပဲအဲကြည့်ရကြည့်ရဟုတ်အဲ့လိုပဲတိတိမမလေးရပဲစဖြစ်တာအဲ့လိုဥမာလို့မုတ်စားတာပေါ့နော်ဟိုဘာစားမယ်ညာစားမယ်ကိုစားကျင်တန်သူမစားအဲ့အဲ့ရနေလဲဖြစ်တယ်ဘယ်သွားမယ်ဘာလုပ်မယ်အဲ့လိုလဲဖြစ်တယ်ရုပ်ရှင်ရွေးရင်းနဲ့လဲဖြစ်တယ်အဲ့လိုမျိုးကျွန်တော်ကသူများရဲ့ဝင်ကြိုက်တယ်အဲ့ပေါ့ယောက်ျားတွေကအဲ့လိုပဲသူသူစော်ဖြစ်သွားပြီဆိုရင်သူစော်အရင်တော့ကဘလောက်ဝွေးဝွေးအရင်တော့ကဘလောက်လှလှသူတို့လက်ထဲရောက်လာရင်အဲ့လိုဇလုံးချုံချုံနေဘသူမှပြနဲ့ဒါကပိုင်တယ်အဲ့လိုပေါ့နော်အဲ့လိုလှုပ်တက်ကြတယ်အဲ့လိုပဲကြာသူများဝင်တယ်အဲ့လိုပေါ့သူများဝင်တော့ဟာသဘောတွေကြလိုက်တွေပေးအဲ့လိုပေါ့နော်အမုန်းခွဲလိုက်ပါပြီနောက်စားလည်းမဝိရဲပါဘူးအခုဒီဘက်ခေတ်ကတော့အကုန်လုံးပလင်းမြတ်တာရှိလာပြီဆိုတော့ခန္ဓာကိုယ်နိုင်တော့ဝှက်ဖြစ်မှာပေါ့နော်ခန္ဓာကိုယ်နိုင်တဲ့လူတွေကတော့ခုခန္ဓာကိုယ်ပေါ်ခြင်းပါပဲနောက်စားတော့ computer မရှိဘူးရောစဲဝှက်ကတော့စီစဉ်မရှိသေးပါဘူးဟုတ်အနောက်စားတို့နှစ်ယောက်ကိုအပိအပိတက်တယ်ကျေးဇူးအများကြီးတင်ပါတယ်လို့ဟုတ်အပိအပိကြပါဘူးအပိအပိကြပါလို့ဟုတ်တယ်မယ်လည်းပြောလား